ကိုယ်တော့ခွဲပေးချင်တာပေါ့အဲ့တော့ကိုလည်းစူးစမ်းနေတယ်ဒီအိမ်လေးအတွက်လည်းစူးစမ်းတာတသက်ပေါ့နော်ဒီဖိခါးချမ်းမကြီးအတွက်လည်းစူးစမ်းတာတသက်ပေါ့အဲ့ဒါလေးနှစ်ခုတော့အဆင်ပြေသွားတော့ကိုလည်းပြောပါပေါ့အဲ့တော့အဲ့ဒါလေးလည်းဒါမိပါတယ်ဆိုတော့အရာတိုင်းကအကန့်အသတ်အသက်ရွယ်ရှိတာဖြစ်ဖြစ်လို့ကြောင့်ဒီရတဲ့အချိန်လေးမှာကိုကဟိုနှစ်ခုလုံးကိုလုပ်ပေးချင်တာပေါ့အများကြီးဘာပေါ့ဘယ်လိုပြောမလဲကြည့်ရင်ကြည့်ရင်လည်းမိဘတွေကလည်းနည်းနည်းအရွယ်လေးတွေကကြာလာပြီးတော့ဖြစ်ဆိုလို့ရှိရင်လည်းကြည့်ရလို့ရှိရင်သူသူ့ကိုသူအရင်တော့ဆိုငါဘာလုပ်မယ်ဘာလုပ်မယ်ဆိုတော့ဒီပါလေဖြစ်စိတ်လေးကြီးရော့တာပေါ့နော်အဖေခါပြတ်ခွေပြီးမယ်ဒါခါကောက်မှာဖွင့်တယ်ဟုတ်ကဲ့ညာဖြေရဘယ်လိုဆုံးနေရတက်တန်းကဘယ်တော့ပြတ်တယ်ဆိုတော့အခုကအဲ့လိုမျိုးတွေစကားရေးကြားရင်စိတ်ဆင်းတယ်ဆိုတော့အဲ့နေရာဆိုတော့တော်တော်လေးကိုဖီလင်းကတော်တော်ကြီးကြီးမှခံစားလိုက်ရတယ်ဆိုတော့အဲ့ညာနေဆက်ပြီးတော့ဒီသားစုအချင်းပြေးပြီးဆိုတော့မိဘအချင်းမိသားစုအချင်းကမပြောဖြစ်ဘူးဒါပေမဲ့အခုစိတ်ထဲမှာအဲ့ဓာရီကစိတ်ကောင်းဖြစ်နေပါတော့မိဘတွေကအရင်တော့ဆိုဘာလို့လုပ်မယ်ဘာလို့ရှင်တယ်ဆိုတော့မိဘတွေကလည်းဖီးနေအာတတော်ကကြံခဲ့မဲ့ပြီးတော့တတော်ကချန်ထားလိုက်ပါတော့အဲ့လိုစကားလေးကဒါကအသက်ကြီးတိုင်းမိဘတိုင်းတိုင်းမျိုးပြောချင်မယ်ထင်ပါတယ်ဆိုတော့ကိုယ့်အတွက်ကျွန်တော်လေးခံတာအဓိကတော့အိမ်မှာဆိုလို့ရှိရင်မိမိထက်ဆိုင်အဖေကြီးကပူပြီးတော့မိသားစုကိုထမ်းကြတာဆိုတော့အာကိုလူရဲ့ဘဝလည်းပဲအရင်ဟိုပြောပြမလဲစစ်စင်ရဲလည်းမဟုတ်ဘူးအရင်ပြည့်စုံရင်မဟုတ်တော့အဖေတော်ကအရင်ကျိုးရတယ်ကိုလူကကွန်းထိုင်လုပ်တဲ့အခါမှာကွန်းချင်းတွေကအများကြီးပဲအဲ့ချိန်မှာအကွန်းချင်းတွေမာတာမျိုးပြီးလို့ရှိရင်အဲ့ဒီဟိုကွန်းတီးတွေမာတာမျိုးအဲ့လိုမျိုးအကြီးကြီးတွေမာရင်မာရင်ခါတန်းဖြစ်နေပါဘူးဆိုတော့တဖြည်းဖြည်းနဲ့အသက်ရွယ်ရလာတဲ့အချိန်မှာတဖြည်းနဲ့ဒီခါကထိလာပြီးတော့မှနောက်ပိုင်းမှာခါချောညက်သွားငယ်ရည်ကနေအခုခွဲလိုက်တာတခါခွဲလိုက်တော့လည်းမအောင်မြင်တော့ဘူးနောက်ပိုင်းစီးရပါတယ်ပါတော့လို့ညာရဲ့အခြေအနေဖြစ်တာပြီဆိုတော့အဲ့နဲ့နောက်ပိုင်းကျတော့အပြေးခွဲမှဖြစ်မယ်ဆိုတော့ဒါပေမဲ့ခွဲလိုက်တော့လည်းဟိုနည်းနည်းလေးပဲကောင်းတယ်ပေါ့နော်အရင်ကြီးမအောင်မြင်တော့ဘူးဆိုတော့အပြေးကတော့ဆက်လက်ခံလာနေတာပေါ့ဒီကုစုကဆယ်ချုပ်နှစ်လောက်ဖြစ်သွားတယ်ဟုတ်ကဲ့အမေရိကန်ချက်ကတော့လုပ်ပြီးပြီလုပ်တော့ကျတော့လည်းဒါခွဲမယ်ဆိုလို့ရှိရင်အဲ300ကျော်ပုံမယ်ပေါ့နော်ဒီတစ်ခါကျတော့အပြေးကအဲ့လောက်ကြီးကမတုံးချင်ဘူးပေါ့မတုံးချင်ဘူးသူ့အတွက်လည်းမတုံးချင်ဘူးဆိုတော့အသေးချာမိဘကိုတိုင်ပင်ရသေးတာကိုဒီလိုမလုပ်ချင်ဘူးဆိုတဲ့အလုပ်ကြတယ်အကိုကဆိုတော့ဒီမလုပ်ချင်ဘူးဆိုတော့ဟုတ်ပြီပြီဒါတို့လည်းတေချာပြန်စုမယ်စူးစမ်းကြမယ်စူးစမ်းပြီးတော့ငွေလေတကယ်ကိုဖြစ်တော့လောလောဖြစ်တဲ့အခါကျရင်ဒါတို့ပြန်ကွဲမယ်ဆိုတော့အဲ့ဒီကနေသွားဖြစ်တာကိုဗစ်ဒီနဲ့ဈာမမျိုးစုံတွေလေကိုလည်းစီးပွားရေးတွေတော့ဒါကအကုန်လုံးဂျိုင်နေတဲ့အချိန်မှာကိုဒါလုံးဝကိုမတော်ဖြစ်တော့တာဟုတ်ပါကြောက်တယ်ကိုစီးချူသွင်းချူလည်းရှိတယ်နှလုံးလည်းရှိတဲ့အခါကျတော့သူကဒီအကိုနဲ့ဟိုတနေ့ကမှစကားပြောလာတာအဲ့ဒါအကိုရင်ထဲမှာရောက်အဖေကပေါ့နော်စီကံဝင်တဲ့အချိန်ကျရင်ခွဲလိုက်ပြီမဲ့အကုတ်ကိုရောမသိသေးဘူးအခွဲလိုက်ပြီမဲ့တကယ်တမ်းဒီအထဲမှာသူ့အတွက်စီးချိုသွေးချိုနဲ့ပတ်သက်ပြီးတော့ဒီတတိပြန်လဲမလားမျိုးလို့ဒီစီးတဲ့အဲနှလုံးတစ်ခုဖြစ်သွားမျိုးလို့သူဖြစ်မှအရင်ကြောက်တယ်ဆိုတော့သူဒီကြံတဲ့အသက်ရွယ်လေးကိုဒိုင်းလေးနဲ့ပဲကြိတ်နေပြီးပြင်နေသွားရင်ကောင်းမယ်ထင်ပါတယ်ဒါရင်ဆိုတော့အဲ့လိုတွေပေါ့စဉ်းကျင်စရာဘောရခွဲပေးချင်တာပေါ့အဲ့တော့ကိုလည်းစူးစမ်းနေတယ်ဒီအိမ်လေးအတွက်လည်းစူးစမ်းတာတသက်ပါတော့ဒီဖိခါးချမ်းမရဲ့အတွက်လည်းစူးစမ်းတာတသက်ပါအဲ့ဒါလေးနှစ်ခုလုံးအဆင်ပြေသွားတော့ကိုယ်ရင်ပြောပါပေါ့အဲ့တော့အဲ့ဒါလေးလည်းဒါမိပါတယ်ဆိုတော့အရာတိုင်းကအကန့်အသတ်အသက်ရွယ်ရှိတာဖြစ်ဖြစ်လို့ကြောင့်ဒီရတဲ့အချိန်လေးမှာကွာဟိုနှစ်ခုလုံးကိုလုပ်ပေးချင်တာပေါ့အများကြီးဘယ်လိုပြောရမလဲကိုတို့မိပါမှာအဖေအားဆိုရင်ဘယ်တော့ဖြစ်လဲဆိုကိုတို့ကမနိုင်ဘူးအဖေတော့မချစ်တတ်ဘူးအရင်ချစ်တတ်တာချစ်တတ်တဲ့အခါကျတော့အိမ်မှာဆိုလို့ရှိရင်ငယ်လေးတွေကဟိုအရွယ်ရောက်လာတဲ့အချိန်မှာလင်းရန်းယောက်အတူတူအိတ်တယ်ဆိုတော့လည်းမရှိတော့ဘူးဒီအမေဆိုကိုနဲ့လာလိုက်တယ်အဖေဆိုကိုကြီးနဲ့အိတ်တယ်အဲ့လိုဖြစ်သွားဖြစ်သွားပြီးတော့မှငငယ်တော့ဘယ်လိုအိတ်ခဲ့လဲစောင်းတကူလေးကိုအတူတူခြုံခိုင်းတာစောင်းကြီးဝယ်ပြီးအတူတူခြုံခိုင်းတာပြီးရင်သူ့ကိုဖတ်ခိုင်းတာခွာခိုင်းတာအဲ့လိုမျိုးခေါင်းနဲ့သူလွတ်ပြစ်တာအဖေကအဲ့လိုမျိုးဖတ်ထားပြီးသူ့ကိုအိတ်မှာပြင်းတတ်တာဆိုတော့အရင်ချစ်ချင်းမြတ်တာကိုကိုတို့ပြသခဲ့တာပေါ့မနဲ့ဆိုရင်အခုအစင်းဆိုတာကဘာအားကြောင့်လဲဖြစ်တယ်မနေ့အိယာနိုးပြီးညီလေးနဲ့ထိုးပြီးဆိုရင်အဖေတန်ကြရပြီနည်းနည်းနေတော့ပါပြီအိယာမထားကြမထားသေးတော့သူဒီပြည်သူဖြစ်သည်အဲ့လိုသချင်းလေးကကိုယ်လိုနှိုးပဲဆိုတော့လေအရန်ကပြဆန်တယ်ကွာအဖေကလေဆိုတော့သချင်းမေတ္တာလည်းမတရားကြည့်ရအတွက်ကြောင့်သူ့ဘုံမှာအမနိုင်ပြောရတယ်ကိုတို့ကတော့သူ့လောက်မချစ်နိုင်ဘူးအဲ့တော့ပို့ပြီးတော့ကျေးဇူးဆက်ရှင်တော့